ဆာလံချံခန်းကြီးခုနှစ်အငယ်တင့်မှ၅ဒါဝိဒ်သည်ဗိယံမင်းအမျိုးသားကုရှ၏စကားကြောင့်ဒါဝရဖျားရှေ့တော်၌အတန်ညှိ၍ဆိုသောဆာလံအကျွန်ုပ်၏ဖျားသခင်ဒါဝရဖျားကိုတော်ကအကျွန်ုပ်ခိုးလုံပါ၏အကျွန်ုပ်ကိုညှင်းဆဲသောသူအပေါင်းတို့လက်မှအကျွန်ုပ်ကိုနှုတ်ယူ၍ကယ်တင်တော်မူပါသို့မဟုတ်နှုတ်ယူတော်သူမရှိစဉ်ယံသူသည်ရှင်သည့်ကဲ့သို့အကျွန်ုပ်၏စိတ်ဝိညာဉ်ကိုလူယူကဲ့ဖြတ်ပါလိမ့်မည်အကျွန်ုပ်၏ဖျားသခင်သာရဖျားအကျွန်ုပ်သည်ထိုသို့ပြုတော်၎င်းအကျွန်ုပ်လက်မှအာရမအမှုရှိတော်၎င်းအကျွန်ုပ်နှင့်တင့်တင်တော်သူကိုအကျွန်ုပ်ပြမား၍အကြောင်းမရှိဘဲလျှင်ယံပြုသောသူကိုအကျွန်ုပ်ညှင်းဆဲတော်၎င်းထို့သို့သောအပြစ်ဆုံးတစ်ခုရှိလျှင်ယံသူသည်အကျွန်ုပ်၏စိတ်ဝိညာဉ်ကိုလက်၍မှီပါစေအကျွန်ုပ်အသက်ကိုမြေပေါ်မှနှီး၍အကျွန်ုပ်အသရေကိုမြေမှုန်၌နှိမ့်ချပါစေအငယ်ချုပ်မှကိုအိုထာဝရဖျားအမျက်တော်ထွက်၍ထတော်မူပါအကျွန်ုပ်ဤရန်သူတို့ပြင်းထန်ခြင်းကိုစည်းတား၍အာထုတ်တော်မူပါအကျွန်ုပ်အဖို့နှိုးတော်မူပါတရားစီရင်ဆုံးဖြတ်တော်မူပါလူမျိုးတို့သည်စည်းဝေး၍ကိုရော့ကိုဝန်းရံကြလျက်သူတို့အဖို့မြင့်ရန်အရတ်တို့ပြန်ကြွတော်မူပါထာဝရဖျားသည်လူမျိုးတို့ကိုတရားစီရင်တော်မူ၏အိုထာဝရဖျားအကျွန်ုပ်ဖြောင့်မတ်ခြင်းကို၎င်းဆုံးလင်းခြင်းကို၎င်းထောက်၍အကျွန်ုပ်အမှုကိုစီရင်ဆုံးဖြတ်တော်မူပါမတရားသောသူတို့အာရမအမှုကိုဆုံးရှုံးစေ၍တရားသောသူတို့ကိုမြဲမြံစေတော်မူပါတရားသဖြင့်ပြုတော်မူသောဖျားကိုရိုဒီနှလုံးနှင့်ကြောက်ကပ်ကိုစစ်တော်မူတတ်ပါ၏အငယ်တစ်စဲမှ19တဘောပြောင်းသောသူတို့ကိုကယ်တင်တတ်သောဘုရားသခင်သည်ငါ၏အကွယ်ကာဖြစ်တော်မူ၏ဘုရားသခင်သည်တရားသဖြင့်စီရင်သောဘုရားဖြစ်၍မတရားသောသူကိုအစဉ်အမြဲထွက်တော်မူ၏ထိုသူသည်မပြောင်းလဲလျင်ဓာတော်ကိုတွေးတော်မူ၏လေးတော်ကိုတင်၍ရွယ်တော်မူ၏တည်စီသောလက်နက်ကိုလည်းသူ့အဖို့ပြင်ဆင်၍များတော်တို့ကိုလောင်စေတော်မူ၏ထိုသူသည်ဒုစရိုက်ပွားသောဝေနာကိုခံရ၏မကောင်းသောအကြံစီကိုပရိသေယူ၍စိတ်ပြက်ခြင်းကိုဖွားမြင်တတ်၏တွင်းကိုလည်းနက်စွာတူးသည်ဖြင့်မိမိတူးသောတွင်းတည်းသို့မိမိကြတတ်၏မိမိမကောင်းသောအကြံစီသည်မိမိကောင်းပေါ်မှပြန်ရောက်၍မိမိကြံနံသောအမှုသည်မိမိကောင်းထိပ်ပေါ်မှာတည့်ရောက်တတ်၏ငါမူကားသာရဖျားဤတရားသောအမှုတော်ကိုချီးမွမ်း၍အမြင့်ဆုံးသောသာရဖျားဤနာမတော်ကိုထောမနာတည်ခြင်းဆိုပါမည်